ဒီကျွန်တော်တို့ anonymous ရဲ့ဒီသူ့ရဲ့ Facebook page ပေါ့နော်အာဒီ hack ခံရတယ်ပေါ့နော်တခြားသူတယောက်ကယူထားတယ်ပေါ့နော်အဲ့တော့သူ့ရဲ့ဒီ account ကတော့ရတယ်ပေါ့နော်ဒီ account ဆိုတာဒီ profile နဲ့ရှိတဲ့ page မဟုတ်တဲ့ဟာပေါ့နော်အဲ့ဒါအဲ့ဒါကတော့သူမပါသွားပေါ့နော်သူ ဒီချာလေးပေါ့နော်ကိုယ့်ရဲ့မှတ်ပုံတင်ဘာညာနဲ့အဲ့လိုလျှောက်ထားတဲ့ဟာမျိုးအကောင့်မျိုးဆိုရင်တော့ပို့ပြီးတော့ကောင်းတယ်အဲ့ဒါဆိုရင်တော့တခုပြဿနာရှိတယ်ဆိုရင်ရှာရတာပြန်ပြီးတော့ဒီမှာကျွန်တော်ဒီမှာ follow လုပ်ထားလို့ရပါတယ်လို့နော်နောက်ပြီးတော့ဒီမှာသူဒီ page အသစ်ဖွင့်ထားတဲ့အကြောင်းပေါ့နော်ဒီမှာသူတက်တော့မှာလည်းရှိမှတ်တင်တယ်တက်တော့မှာတော့ကျွန်တော်မကြည့်ရသေးဘူးဒီမ
Okay, not good about this, no. The channel channel, no, the Yado Ping anonymous beauty, Dana Miare, no. Papiro, no, Chenoga, reaction beauty loader, mammy, mammy, no, Chenoga, a reaction beauty loading him, a young Tore Ludomo, no, Melota, no, Oma, Alonati, no, Luba and Benyaro, the Chariation loaded reason through the Hatari, Purari, the Art Oil, no, Pyote, Chenoa, Alamu Mado, no, Yanji Mado, Hatari, take me Pyote, reaction loading him, take Biro, Machuanji, no, eight, Chenoa. ကျွန်တော်စကားပြောတဲ့ပုံစံဆိုလဲအခုလိုပဲပေါ့နော်အေးဒီလိုပဲကောင်းကောင်းအေးစီးလေးပဲပြောတတ်တယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ကဒီများသောအဖြစ်ဒီ anonymous ပြီးလိုက်ပါတယ်ဒီ channel ကိုအိုကေကျွန်တော် the anonymous fan ni tora mya le bana di channel ti ni jai bana anonymous ye video so mye dan tin ne kha ja le ba phyo le so ta khu shi da bana u ma anonymous ka tu a ko bai so re ha ri hout taw nya le bana u ma so ti ti so pyan mwe dong ga poun san lo myo so yin tu channel ma tu tin lo mya au le no a lo ba lo le so ro fan ni ya tacha channel ma tu ji ya le no a lo tacha channel ma ma tin ne ha ja ma tu ro a sain bi ya le a lo tacho video ri ja da tu ye ko bai channel ya tin lo mya ya le ha shi le bana a ri channel a ri a twa bana di channel ya ni jano a mye dan tin mi ni da phit de a khu so le jano let lan mi တော့ပေါ့เนาะကျွန်တော်လှလမ်းမိတလောက်ကိုကျွန်တော်အမြဲတမ်းပေါ့เนาะတတ်နိုင်ဆုံးပေါ့เนาะကျွန်တော်ချင်းချင်းချင်းမဟုတ်တော့မှာနည်းနည်းချားပြီးမှာပေါ့เนาะတတ်နိုင်ဆုံးတော့ချင်းချင်းတင်တယ်တော့စူးစားတယ်ပေါ့เนาะဗီဒီယိုလေးအမြဲတမ်းတင်ပေးနေပါတယ်ပေါ့เนาะအဲ့တော့ anonymous ဟိုဒီ anonymous ရဲ့ fan တွေကတော်တော်များများလေးကတော်တော်များများပါဘောနော် anonymous ရဲ့အကြောင်းဆိုသူတို့တကယ်စာနာနားလည်ပြီးကြတယ်ဗောနော်တခခုဆိုရင်ဒီမှာတည်တည်ချာချာလေးပြန်ရေးပြီးမှာဗောနော်ဟာပြန်ပြီးပြောပြပြီးကြတယ်ဗောနော်ဥပမာတခခုကျွန်တော်ဗီဒီယိုတွေကနေတခခုမေးလိုက်တယ်ဆိုရင်လည်းအမှသူရဲ့ fan တွေကတကယ်ချစ်ဖို့ကောင်းတယ်ဥပမာကြည့်လားအာဒီချင်းကောင်းစင်လေးမသိလို့ဗောနော်ချင်းကောင်းစင်လေးကဘာဖြစ်မလဲဆိုရင်အားလုံးကတော့ဗာတတတတတနဲ့ရေးပြီးကြတယ်ဗောနော်အဲ့တော့ဒီ ဒီ anonymous ရဲ့ fan တွေကဒီဆက်လက်ပြီးတော့ဗောနော်ကျွန်တော်တင်ပေးတဲ့အခါမှာလဲဆက်လက်ပြီးတော့အားပေးကြပါဦးဗောနော်အဲ့တော့ကျွန်တော် anonymous ရဲ့ page hack ခံရတဲ့အတွက်ဗောနော်ဒီ page တစ်ကိုသူဖွင့်ထားတဲ့အကြောင်းလေးကိုလာပြီးအသိပေးကြခြင်းဖြစ်ပါတယ်ဗောနော်ဟုတ်ပြီအားလုံးပဲကျေးဇူးတင်တယ်ဒီနေ့ဗီဒီယိုလေးကတော့အဓိကကတော့ဒီ anonymous ရဲ့ page hack ခံရတဲ့အတွက်ဗောနော်ဒီ page တစ်ကိုသူဖွင့်ထားတဲ့အကြောင်းလေးကိုလာပြီးအသိပေးကြခြင်းဖြစ်ပါတယ်ဗောနော်ဟုတ်ပြီအားလုံးပဲကျေးဇူးတင်တယ်နောက်ဗီဒီယိုကျွန်တော်ပြန်တွေ့အောင်နော်